ကျွန်တော်တို့ဒီအကတိပံကြောင်းကိုကြည့်လို့နော်။အဲဒီတော့တပင်းညိုဆိုတာလည်းကိုငယ်ငယ်လေးကဒီကလေးလေးကိုမူးထားတဲ့ကလေးလေးပါပဲ။ငယ်ငယ်လေးကဒါလာပါညာသူဈာပွဲ၃ကြီးပွဲထိုးကြတဲ့တပင်းညိုလေးကိုပေါ်ပြီးတော့အဲ့လိုလုပ်တယ်။တပင်းညိုကလည်းထိုးခြင်းနဲ့ဆိုလို့တပင်းညိုလည်းကိုရီးယားတိုင်းထိုးခြင်းနဲ့ပေါ့။အတန်းတန်းအတွက်ဟိုနည်းနည်းတော့ကြိုးစားမှုလေ။တပင်းညိုတီးကြခဲ့ရင်တော့အတ